ပလိတ်တက်များလုံးမဲမင်္ဂလာပါရှင်အခုရက်ဆက်ပြီးသွားမယ့်အကြောင်းအရာလေးကတော့သူညံမိသလောက်ပညာလေးနဲ့ဦးလေးဖြစ်သူရေမွန်ရဲ့ပုံလေးကိုဆွဲပြီးအလွမ်းပြင်းနေရှာတဲ့တားလေးအကြောင်းကိုပြောပြလာတယ်ရေမွန်ရဲ့ညီမလေးလာပြေကပြရဲ့အကြောင်းကိုတက်ဆက်ပြီးသွားမှာပဲဖြစ်ပါတယ်တနင်္ဂနွေကပလိတ်တက်တွေလေးစားချစ်ခင်ရတဲ့အဆိုတော်ရေမွန်ကတော့ရုတ်တရက်ကွေလွန်သွားခဲ့တာတနည်းတည်းရှိခဲ့
ဒီနေ့လေမှာတော့ရေမုံရဲ့ညီမလေးလာပြေကပြားကသူမရဲ့တာလီပူပူကဦးလေးဖြစ်တဲ့ရေမုံကိုတတိယနေ့တဲ့အကြောင်းအခုလိုပဲပြောပြလာခဲ့တာဖြစ်ပါလေ။လာပြေကပြားကသူဆွဲတက်တယ်လို့လေးဆွဲထားတာဖာပီကတော့ပါနေတဲ့ကားသွားတယ်ဆိုပြီးဦးလေးဖြစ်တဲ့ရေမုံကိုတတိယနေ့ပြီးရေမုံပုံလေးကိုဆွဲထားတဲ့တာဖြစ်သူပူပူရဲ့အကြောင်းကိုပြောပြလာခဲ့တာဖြစ်ပါလေ။ လာပြီးကပြရဲ့တာလီပူပူကတော့ရေမုံရဲ့အချစ်ဆုံးတူလေးဖြစ်ပြီးရေမုံလက်ပေါ်မှာပဲကြီးပြင်းလာခဲ့သူလေးဖြစ်ပါတယ်။ရေမုံရဲ့တူလေးပူပူဟာအဖေမရှိဘဲကြီးပြင်းလာခဲ့သူတယောက်ဖြစ်တာကြောင့်ရေမုံပေါ်မှာတန်ရုံးစင်ကြီးတာပဲဖြစ်ပါတယ်။ပရိသတ်ကြီးနေနေလေးရေမုံကိုတတိယလို့သူညံမီတလောက်လေးအလွမ်းဖြေနေတဲ့ပူပူလေးကိုကြည့်ပြီးစိတ်မကောင်းဖြစ်နေကြမယ်လို့ထင်ပါတယ်ရှင်။ ကျမတို့ရဲ့ဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးတဲ့အတွက်အားပေးကြသူတယောက်ချင်းစီတိုင်းကိုကျေးဇူးအထူးတင်ရှိပါတယ်။အခုလိုမြန်မာနည်းပညာရှင်တွေရဲ့နေ့စဉ်သတင်းကြောင်းရာတွေကိုသိရှိခြင်းနဲ့ဆိုရင်တော့ကျမတို့ရဲ့ channel လေးကို subscribe လုပ်ထားပေးပြီးဘေးကခေါင်းလောင်းပုံလေးကိုလည်းနှိပ်ထားပေးဖို့တောင်းဆိုပါရစေရှင်။